အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုတော့ Manchester United အသင်းကတော့ဟိုတနေ့က Arsenal နဲ့ကစားခဲ့တဲ့ပွဲမှာအဝေးကွင်းမှာဂိုးမရှိသေးကြခဲ့လို့သူတို့ရဲ့အဝေးကွင်းနောက်ထပ်ရှုံးပွဲမရှိစံချိန်ကိုရခဲ့တယ်အဲ့ပွဲမှာ United ကဂိုးမရှိသေးကြခဲ့တဲ့အတွက်ကြောင့် Premier League ရဲ့နောက်ဆုံးအဝေးကွင်း18ပွဲဆက်ရှုံးပွဲမရှိစံချိန်တင်ကစားနိုင်ခဲ့ပါတယ်ဒါဟာကလပ်အသင်းသမိုင်းမှာတော့1999နှစ် Sir Alex Ferguson ရဲ့ဖလားသုံးလုံးရတဲ့အသင်းရဲ့အဝေးကွင်းစံချိန်ကိုချိုးပြီးတော့ကလပ်ရဲ့စံချိန်သစ်တင်နိုင်ခဲ့တယ်။တစ်ဖက်မှာ United ကအဲ့ဒီ18ပွဲအတွင်းမှာတော့သူတို့73ပွဲနိုင်5ပွဲတည်ကြခဲ့ပြီးတော့စံချိန်တင်နိုင်ခဲ့တဲ့မှတ်တမ်းတစ်ခုဖြစ်တယ်။ဒီလိုစံချိန်ရခဲ့ပေမဲ့ Manchester United ကတစ်ဖက်မှာလည်းရလက်ဆိုးနေတာတစ်ခုရှိတယ်။အဲ့ဒါကတီရီယာဒီ Premier League အသင်းကြီး6သင်းနဲ့ကန်တဲ့ပွဲတွေထဲမှာ United ဟာ Open Play ကနေတကိုးမှသွင်းထားနိုင်ခြင်းမရှိလို့သူတို့ရထားတဲ့ဂိုးကလည်း Bruno Fernandes ရဲ့ penalty ကိုဆိုတော့ဒီယာဒီမှာ United အနေနဲ့အသင်းကြီးတွေနဲ့ကန်တဲ့ပွဲမှာ Open Play မှာဂိုးမသွင်းနိုင်သလိုအသင်းကြီးတွေကိုလုံးဝမနိုင်ထားသေးတဲ့မှတ်တမ်းကဆက်ပြီးရှိနေတဲ့ကြောင့် United နဲ့ Social အတွက်ဒါဟာအဓိကပြဿနာဖြစ်လာနိုင်တာပါတစ်ဖက်မှာတော့ Manchester United ကသူတို့ရဲ့နောက်ခံလူ Marcos Rojo ကိုစာချုပ်ဖြတ်သိမ်းလိုက်ပြီဖြစ်ပါတယ်သူကိုယ်တိုင်ကလည်းပြောင်းချင်တဲ့ agent ဖြစ်သူကလည်းတောင်းဆိုမှုကြောင့်နောက်ဆုံး club နဲ့ agent ဖြစ်သူကသဘောတူညီခဲ့တဲ့အတွက်ကြောင့် Marcos Rojo တယောက်သူ့ရဲ့ Argentina မြေဖြစ်တဲ့ Boca Juniors ကိုပြောင်းရွှေ့တော့မှာပါ Rojo ကတော့ United မှာရာသီကုန်မှာအသင်းကထွက်ခွာဝင်ရမှာဖြစ်ပေမဲ့ Manchester United ကသူ့ကိုစာချုပ်ဖြတ်သိမ်းပေးလိုက်တာပါချိန်ထဲမှာပဲ Inter Milan ရဲ့ဂိုးသွင်းသူရဲ့ကောင်းဒီ Lautaro Martinez ကတော့စာချုပ်သစ်ချုပ်ဆိုဖို့လုပ်နေပါတယ် Inter Milan ကသူ့ကိုစာချုပ်သစ်ချုပ်ဆိုပြီးတော့ရော်ကြီးစာချုပ်194တန်းအထိစာချုပ်နဲ့ပြောင်းလဲဖို့လုပ်နေတာပါလက်ရှိမှာတော့ Inter Milan အသင်းအနေနဲ့အရင်ရော်ကြီးစာချုပ်ကိုဖျက်သိမ်းပြီးတော့မှနောက်ထပ်ရော်ကြီးစာချုပ်တစ်ခုကိုထည့်သွင်းသွားမယ်လို့ဖော်ပြထားသလိုတချို့ report တွေမှာတော့ Lautaro Martinez ကိုအနည်းဆုံး9နှစ်သက်တမ်းတိုးဖို့ပြင်ဆင်ထားတယ်လို့ဆိုပါတယ် Inter Milan ရဲ့တောင်ပံကစားမ Ivan Perisic ကတော့သူ့အနေနဲ့ပုံမှန်ကစားခွင့်ရနိုင်မဲ့အသင်းတစ်သင်းကိုပြောင်းခွင့်ရတယ်အဲ့ဒါက Borussia Dortmund ပါ Borussia Dortmund ကဝါရင်တောင်ပံကစားမကိုခေါ်ချင်ပေမဲ့လက်ရှိနေထားရကစားမကိုယ်တိုင်ကညှင်းဆန်ပယ်ချပြီးတော့ဂျာမနီကိုပြောင်းရွှေ့မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်ဒါက Borussia Dortmund ရဲ့တိုက်စစ်မှုဟာလန်ကတော့ရာသီကုန်ထိသူဆက်ရှိမယ်လို့ပြောထားပါတယ်2022စာချုပ်တက်တန်းကုန်ထိလည်းသူအသင်းမှာဆက်နေသွားမှာဖြစ်ပြီးတော့သူ့အနေနဲ့ခေါ်ချင်တဲ့ကလပ်တွေကိုညှင်းဆန်ပြီးတော့ Borussia Dortmund မှာနောက်ထပ်2နှစ်ထပ်နေမယ်လို့ပြောထားတယ်ဒါပေမဲ့တစ်ဖက်မှာတော့ Chelsea နီးပြ Thomas Tuchel ကတော့ဟာလန်ကိုနံပါတ်1တာဂတ်အနေနဲ့ခေါ်ပြီးတော့ဟာလန်ကိုအရခေါ်ဖို့လုပ်နေတဲ့ agent ဖြစ်သူ Mino Raiola ကိုပါ Chelsea ကစတင်ဆွေးနွေးနေပြီးတော့လာမယ့်ရာသီမှာပဲအရခေါ်ယူနိုင်ပွဲရှိတယ်လို့ report တွေမှာဖော်ပြထားပါတယ်ဒါ Chelsea ရဲ့ဂိုးသမား Adrian Mendy ကတော့ရာသီစမှာအသင်းကိုရောက်လာပြီးကတောက်လျှောက်လက်စွမ်းကောင်းခဲ့မှနောက်ပိုင်းမှာရုန်းကန်နေရတဲ့အချိန်သူ့အနေနဲ့အသင်းသားတွေအားလုံးကဒီနေ့ရာသီအတွင်းမှာချန်ပီယံဆူဖလားရဖို့အတွက်အားလုံးကစိတ်အားထက်သန်လျက်ရှိနေတယ်လို့ဆိုလိုက်ပါတယ်။လက်ရှိမှာတော့မန်ဒီဟာချယ်ဆီကိုရောက်လာပြီးတော့ပြိုင်ပွဲရဲ့12ပွဲမှာ clean sheet တွေရထားတာပါ။ဒါပေမဲ့လက်ရှိကစားပြီးမြရပိုင်းအတွင်းကရလက်တွေမှာတော့အသင်းရဲ့ခြေစွမ်းပိုင်းရုန်းကန်နေရတာကိုတော့သူတို့အနေနဲ့စိတ်ပြတ်နေပေမဲ့ဒါကလပ်သင်းဘက်ကတော့ကစားမတွေအားလုံးချန်ပီယံဆူဖလားရဖို့အဓိကပြစ်မှတ်ထားနေစေဖြစ်တယ်လို့ဆိုလိုက်ပါတယ်။ဒါကလီဗာပူးအသင်းကလည်းခံစင်မှုတယောက်ကိုအသေးအံရှာဖွေနေတဲ့အချိန်မှာအာဆနယ်ရဲ့နောက်ခံလူ Mustafiကိုခေါ်ဖို့လုပ်နေပါတယ်။ Mustafi ကရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးမှာပါ။လီဗာပူးကသူ့ကိုအရေးပေါ်ခေါ်ဖို့လုပ်နေပြီးတော့ Jurgen Klopp ကလည်းသူ့ကိုစပြီးတော့ကျူးပန်းနေတာပါ။တစ်ဖက်မှာတော့ Arsenal အသင်းက Mustafi ရဲ့လက်ချံစာချုပ်ကိုဖျက်သိမ်းဖို့ကျူးပန်းနေတဲ့အချိန်မှာလီဗာပူးအနေနဲ့သူ့ကိုလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်သွားနိုင်ပွဲရှိပါတယ်။လီဗာပူးပြည်သက်တွေကတော့ Mustafi ကိုခေါ်မဲ့အစား Wolverhampton ရဲ့နောက်ခံလူ Roman Sahi ကိုခေါ်သင့်တယ်လို့ဆိုလိုက်ပါတယ်။ Roman Sahi ကတော့ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးမဲ့သူ့ကိုဈေးသက်သာနဲ့ရနိုင်ပွဲရှိတယ်ဆိုပြီးတော့ကလပ်သင်းပြည်သက်တွေကတောင်းဆိုမှုပြုလုပ်ထားပြီးတော့အသက်30ရွယ်ရှိတဲ့နောက်ခံလူကိုခေါ်ပေးဖို့တောင်းဆိုထားတာပါဒါလီဗာပူးအနေနဲ့လက်ရှိမှာခံစင်မှုတွေကိုတောင်းလျှောက်ခွန်နေချိန်ပြောင်းရွှေ့ဈေးကွက်ပိတ်ခံဒီမှာတော့တယောက်လောက်တော့ရအောင်ခေါ်သွားမယ်လို့ဆိုပါတယ်ဘိုင်မြူနစ်အသင်းကလည်းလက်ရှိမှာ RB Leipzig ရဲ့နောက်ခံလူဒေးယော့ဥပမခါနိုနဲ့ဆွေးနွေးခဲ့တာမှန်ကန်တယ်လို့ဆိုလိုက်ပါတယ်ဘိုင်ယန်အသင်းဘက်ကဥပမခါနိုရဲ့ agent ဖြစ်သူနဲ့ဆွေးနွေးခဲ့တာအမှန်ကန်ကြောင်းတီးပြုကြေညာခဲ့လို့ Leipzig ကတော့သူတို့ရဲ့ကစားမကိုရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုထားတာပါဒါပေမဲ့လာမယ့်ရာသီမှာတော့သူ့ကိုရော်ဂျေးစာချုပ်ပေးရုံနဲ့ခေါ်နိုင်မှာဖြစ်လို့ဘိုင်ယန်ကတခြားအသင်းတွေကိုကြော်ပြီးတော့စတင်ကြိုးပမ်းနေတာပါဒါက AC Milan အသင်းကလည်းဟိုတနေ့ကဘူလိုညာကို2ဂိုးတဂိုးနဲ့နိုင်တဲ့ပွဲမှာနောက်ထပ်စံချိန်တင်ပြီးဂိုးသွင်းနိုင်ခဲ့ပါတယ်မီလန်ဟာအဲ့ဒီပွဲမှာ2ဂိုးတဂိုးနဲ့နိုင်ခဲ့လို့စီးရီးမှာပွဲ20ဆက်ဂိုးသွင်းနိုင်တဲ့စံချိန်တင်ခဲ့တယ်ဒါဟာအီတလီစီးရီးမှာတော့အရင်ကစံချိန်တင်ထားတာက1992 93တုန်းကစံချိန်ဖြစ်ခဲ့ပြီးတော့အဲ့ဒီ19ပွဲကိုကြောပြီးတော့ AC Milan ကစံချိန်တင်နိုင်ခဲ့ပြီးပွဲ20သွင်းထားတာ
လည်းဖြစ်ပါတယ်။အာဆနယ်အသင်းကအငှားနဲ့ခေါ်ထားတဲ့လူငယ်ကစားမလေးမာတင်အိုဒီဂါကတော့မြောက်လန်ဒန်ကလပ်မှာပြီးသက်စာချုပ်ချုပ်ချင်တယ်လို့ဆိုလိုက်ပါတယ်။ဟိုတနေ့ကအာဆနယ်နဲ့ဒီမန်ချက်စတာယူနိုက်တက်ရဲ့ပွဲမှာအိုဒီဂါကလူစားပါဝင်ကစားခဲ့ရတာပါ။ဒါပေမဲ့အာဆနယ်အသင်းဘက်ကသူ့ကို6လအငှားနေတာခေါ်ထားပေမဲ့ရီယယ်မက်ဒရစ်အသင်းရှိကနေအပြီးသက်ဝယ်ယူဖို့ပါဂျိုးပန်းဖို့အာဆနယ်အသင်းဘက်ကစဉ်းစားထားတယ်လို့ဆိုထားတယ်။အိုဒီဂါကိုယ်တိုင်ကလည်းသူ့အနေနဲ့ပုံမှန်ပွဲထွက်ခွင့်ရရင်အာဆနယ်အသင်းကိုအပြီးသက်ပြောင်းသွားဖို့စဉ်းစားထားတယ်လို့ဆိုပါတယ်။အာဆနယ်ရဲ့ဂန်ဝင်ကွင်းလေကစားမဂျီဘာတိုကတော့လက်ရှိမှာမီခဲအာဒီတာအနေနဲ့ဒီရရာသီအတွင်းမှာရလက်တီဆိုးနေပေမဲ့သူတို့အသင်းကိုအဆင့်လေးတွင်ဝင်အောင်စွမ်းဆောင်နိုင်လိမ့်မယ်လို့သူကဆိုလိုက်ပါတယ်လက်ကျန်ပွဲစဉ်တွေရရောပြိုင်ဘက်အသင်းတွေရဲ့လက်ရှိအမှတ်ရော့နေတဲ့အနေအထားတွေကြောင့် Top 4ဟာသူတို့အတွက်ဖြစ်နိုင်သေးကြောင်းနဲ့ BK Arteta ရဲ့အသင်းကဒါအဆင့်လေးနေရာကိုရယူနိုင်ပွဲရှိတယ်လို့ဆိုပါတယ်အာဆနယ်အသင်းကတော့သူတို့ရဲ့လူငယ်နောက်ခံလူ Ainsley Maitland-Niles ကိုထွက်ခွာခွင့်ပြုထားတယ်ဆိုတော့ Maitland-Niles ကိုလိုချင်တာကဆောင်းတန်အသင်းပါဆောင်းတန်အသင်းနဲ့အာဆနယ်အသင်းကြားမှာဆွေးနွေးမှုတစ်ခုလုပ်နေတယ်အာဆနယ်ကဆောင်းတန်ရဲ့ဝါရင်နောက်ခံလူ Ryan Bertrand ကိုခေါ်ချင်တယ်ဆောင်းတန်ကတော့အာဆနယ်ရဲ့နောက်ခံလူ Ainsley Maitland-Niles ကိုခေါ်ချင်တာကြောင့်ဒီပြောင်းရွှေ့နှစ်ခုကအလဲလှယ်ဖြစ်လာကောင်းရှိတယ်လို့ဖော်ပြထားပါတယ်ခါ Tottenham Hotspur ရဲ့နီးပြဂျိုဆေမွန်ညိုကတော့ကလပ်တင်းကထွက်ခွာမယ်ဆိုပြီးသတင်းတွေထွက်နေတဲ့ကွင်းလေကစားမဒယ်လီအလီဟာထွက်ခွာသွားမှာဖြစ်တယ်ဆိုပြီးသူကဝန်ခံလိုက်ပြီးဖြစ်ပါတယ်အသင်းဥက္ကဋ္ဌဖြစ်သူဒန်နီယယ်လီဗီကတော့ဘယ်ရီစိတ်ချမင်းကိုပြောင်းဖို့မပြောင်းဖို့ကိုအခုချိန်ထိခွင့်မပြုထားပေမဲ့ဘော်ညိုကတော့ဒယ်လီအလီတယောက်အသင်းကထွက်ခွာသွားလိမ့်မယ်ဆိုပြီးတော့သူကဆိုခဲ့တာပါစပါအသင်းမှာပုံမှန်ကစားခွင့်မရတဲ့နောက်ထပ်အင်္ဂလန်ကွင်းလေကစားမဟာရီဝင်းကလည်းအသင်းကထွက်ခွာဖို့ပြင်ဆင်နေတယ်ဒါပေမဲ့လက်ရှိနေထားရအပြောင်းရွှေ့ဈေးကွက်ပိတ်ခဏီမှာစပါအနေနဲ့လူစားထိုးရှာဖို့ခက်တဲ့အတွက်ကြောင့်ဟာရီဝင်းကိုထွက်ခွာခွင့်ပေးဖို့မရှိဘူးလို့ဆိုတာပါမော်ရီညိုကတော့သူ့ကိုဆက်ထိန်ထားခြင်းတို့အသင်းဥက္ကဋ္ဌဖြစ်သူဒန်နီယယ်လီဗီကလည်းလက်ရှိအခြေအနေအရဟာရီဝင်းကိုအသင်းကထွက်ခွာခွင့်ပေးဖို့ကအမတန်ခက်ခဲနေတယ်လို့ဆိုလိုက်ပါတယ်။ကမန်ချက်စတာစီးတီးရဲ့နီးပြဖတ်ဂွာဒီယိုလာကတော့သူ့အနေနဲ့လက်ရှိရလက်တွေကောင်းနေတဲ့ပရီးမီးယားလိမှာရောပြိုင်ပွဲစုံမှာဇက်တိုက်နိုင်ပွဲတွေဆက်နေပေမဲ့သူတို့အသင်းကချန်ပီယံဆူဖလားကိုလုံးဝစဉ်းစားထားခြင်းမရှိသေးဘူးလို့ဆိုလိုက်ပါတယ်။ဂွာဒီယိုလာအသင်းကပြိုင်ပွဲစုံမှာ12ပွဲဆက်နိုင်ထားသလိုဒါပရီးမီးယားလိမှာလည်း9ပွဲထိသူတို့နိုင်ထားတာပါ။လက်ရှိနေထားရဂွာဒီယိုလာအသင်းကကစားမတွေအားလုံးကတော့ချန်ပီယံဆူဖလားအကြောင်းကိုလုံးဝစဉ်းစားထားခြင်းမရှိဘူးလို့ဆိုလိုက်ပါတယ်။မန်စီးတီးရဲ့လူငယ်ကစားမဘီကတော့ဦးဒီနစ်အသင်းကိုပြောင်းရွှေ့သွားပြီဖြစ်ပါတယ်ဦးဒီနစ်အသင်းနဲ့စာချုပ်တိချုပ်ဆိုဖို့သဘောတူညီမှုရပြီးနောက်ဆိတ်စစ်မှုအောင်မြင်ခဲ့ပါပြီဆိုတော့မန်ချက်စတာစီးတီးရဲ့တောင်မန်လူငယ်သားမဖြစ်တဲ့ Beef ကတော့အသင်းပြောင်းရွှေ့သွားပြီဖြစ်ပါတယ်တခါရိုမာအသင်းကတိုက်စစ်မှု Asheri ကတော့တကြော့ပြန်တရုတ်ကနေအီတလီကိုပြန်လာပါပြီရိုမာမှာကစားခဲ့ပြီးတော့ခြေစွမ်းပြကစားတဲ့သူ့ကိုတရုတ်စူပါလီကလပ်အသင်းနဲ့လမ်းခွဲခဲ့ပြီးနောက်သူဥရောပကိုပြန်ခဲ့တာပါလောကလာစာသတ်မှတ်ခဲ့ပြီးနောက်ပိုင်းမှာတရုတ်ကကစားမတွေအားလုံးဥရောပကိုပြန်လာတဲ့အချိန်ရိုမာအသင်းကတော့အီတလီလေဝေးစင်ကစားမကိုပြန်ခေါ်လိုက်ပြီးဖြစ်တယ်လို့ထုတ်ပြန်ကြေညာခဲ့ပါတယ်တစ်ဖက်မှာလည်းဝက်ဖို့အသင်းကလည်းသူတို့အသင်းရဲ့တောင်ပန်ကစားမဂျယ်ရဒ်ဒယ်လဖေးကိုအပြီးသက်ရောင်းချလိုက်ပါပြီဒယ်လဖေးကိုတော့ဦးဒီနစ်အသင်းကအပြီးသက်ခေါ်ယူနိုင်ခဲ့တာဖြစ်ပြီးတော့ဝက်ဖို့နဲ့လမ်းခွဲသွားပြီဖြစ်ကြောင်းကိုကလပ်အသင်းကထုတ်ပြန်ကြေညာခဲ့တာလည်းဖြစ်ပါတယ်ပရီးမီးယားလိမှာဇက်တိုက်ရလက်တွေကောင်းနေတဲ့မန်ချက်စတာစီးတီးကတော့ပြိုင်ပွဲစုံမှာ12ပွဲနဲ့ရလက်ကောင်းနေတဲ့အချိန်တစ်ဖက်မှာတော့အာဆနယ်အသင်းကလည်းခရစ်စမတ်ကာလာပြီးကလေးကနေတောက်လျှောက်ရလက်ကောင်းနေတယ်အာဆနယ်အသင်းကဟိုတနေ့ကပွဲမှာမီခဲအာတီတာကတော့သူ့အသင်းမှာလာမယ့်ပွဲစဉ်မှာတော့ဘမ်မီယန်နဲ့သူ့ရဲ့အဓိကကစားမတွေပြန်ပါဖို့ရှိတယ်လို့သူကပြောထားတယ်အက်မရစ်မှာကန်နဲ့မန်ချက်စတာယူနိုက်တက်ပွဲမှာကိုမရှိတေချာခဲ့ပေမဲ့သူတို့အသင်းရဲ့ရလက်ပိုင်းနဲ့စိတ်တပိုင်းဆိုင်ရာခြေစွမ်းပိုင်းကိုတော့ကျေနပ်မှုရှိတယ်အနိုင်3မှတ်မရခဲ့ပေမဲ့သူတို့အသင်းရဲ့ခြေစွမ်းပိုင်းကတော့အားရစရာရှိတယ်လို့ဆိုပါတယ်အာဆနယ်ဟာလက်ရှိမှာတော့နောက်ထပ်ကွင်းလင်ကစားမတစ်ယောက်ကိုခေါ်ဖို့လုပ်နေတယ်လက်ရှိနေထားရဟာဆန်အာဝါကိုတော့အခုချိန်ထိလက်မလျှော့သေးဘူးလို့ဆိုထားသလိုလာမယ့်နွေရာသီမှာလီယွန်ကွင်းလင်ကစားမကိုခေါ်သွားဖို့စီစဉ်လို့ဆိုတာပါအာဆနယ်ဘက်ကမာတင်အိုဒီဂါကိုတက်တန်းတိုးနိုင်ဖို့ဂျူပန်သွားဖို့စဉ်းစားထားပြီးတော့မှတစ်ဖက်မှာဒန်နီဆဗိုင်ယောကိုပြန်လဲလွှတ်သွားပြီးတော့မှဟာဆန်အာဝါကိုခေါ်ယူဂျူပန်သွားပွဲရှိတယ်လို့ဆိုတာပါခါဒါဘီအသင်းကလည်းဝင်းရူနီကင်ထားပြီးအချိန်မှာချန်ပီယံရှစ်မှာဇက်တိုက်နိုင်ပွဲရနေတယ်သူစပြီးတော့အမြဲတမ်းနီးပြအဖြစ်စဖြစ်ခဲ့တဲ့ကဒါဘီက2ပွဲဆက်နိုင်တယ်အခါဟိုတနေ့ကလည်းဘရစ်ဆိုစီးတီးကိုအိမ်ခွက်မှာတကူကိုမရှိနဲ့နိုင်လို့3ပွဲဇက်တိုက်နိုင်ပွဲနဲ့အတူရူနီရဲ့အသင်းကချန်ပီယံရှစ်ရဲ့အဆင့်18နေရာထိတက်လာခဲ့တာလည်းဖြစ်ပါတယ်ဒါစီးတီးရဲ့မှာနိုင်ပွဲပြန်ဆက်နေတဲ့ဖီယာလိုအသင်းကတော့အင်တာမီလန် AC မီလန်ရဲ့အမှားကိုစောင့်ရင်ကျွန်တော်တို့အသင်းကအကောင်းဆုံးခြေစွမ်းကိုဆက်ထိန်းထားနေတယ်လို့ဆိုပါတယ်လက်ရှိမှာတော့မီလန်အသင်းကနိုင်ပွဲတွေရနေပေမဲ့ထိတ်ကအသင်းတွေရဲ့ခြေစွမ်းကိုစောင့်နေရပြီးတော့
သူတို့အသင်းကလည်းကစားသမားတွေအနေနဲ့ပွဲတိုင်းကိုအာယုံစူးစိုက်ရမယ်လို့ဖီယာလိုကပြောထားတာလည်းဖြစ်ပါတယ်။ခါ Real Madrid အသင်းကတော့သူတို့ရဲ့နီးပြဇီနီဇီဒန်ကဟိုတနေ့က Levante ကိုရှုံးသွားခဲ့တဲ့ပွဲအပြီးမှာယာဒုကထုတ်ပယ်ခံရပွဲရှိတယ်ဆိုပြီးသတင်းတွေတောင်းလျှောက်တက်လာတယ်။ Levante နဲ့ပွဲမှာအိမ်ကွင်းမှာကစားရပေမဲ့နောက်ခံလူမီလီတောင်းထုတ်ခံရလို့ Real struggle ဖြစ်ပြီးတော့မှဧည့်သည်အသင်းက2ဂိုးနဲ့နိုင်တယ်။အဲ့ပွဲမှာ Real Madrid အသင်းကအရန်ကိုစိတ်ပြက်စရာခြေစွမ်းမျိုးရှိတဲ့အချိန်ဒီတန်းကိုတော့ယာဒီကုံမှာသူ့အနေနဲ့ RB Leipzig ရဲ့နီးပြ Julian Nagelsmann နဲ့အစားထိုးပွဲရှိတယ်လို့ဖော်ပြထားတယ်။ဒီတန်းကတော့သူ့အနေနဲ့ယုံကြည်မှုအပြည့်ရှိကြောင်းနဲ့ဒါသူ့ရဲ့အသင်းကစားသမားတွေကိုလည်းဝေဖန်ပြစ်တင်မှုမျိုးမလုပ်ဘဲနဲ့အားလုံးကသူ့သားအမှားဆိုပြီးသူကဝန်ခံထားတယ်။ဒါပေမဲ့လက်ရှိနေထားရဇီဒန်ရဲ့အသင်းကလာလီဂါမှာဆိုးဝါးတဲ့ခြေစွမ်းမျိုးဖြစ်နေပြီးတော့ဇက်တိုက်ရှုံးပွဲတွေကြောင့်ဇီဒန်ကိုယ်တိုင်လည်းဖိအားများနေရပြီဖြစ်ပါတယ်။ဘာဆိုနာအသင်းရဲ့တိုက်စစ်မှုလီယိုမက်ဆီတယောက်ရီယာဒီမှာအသင်းပြောင်းရွှေ့ပွဲရှိတယ်လို့သတင်းတွေထွက်ပေါ်နေတဲ့အချိန်အာဂျီတီးနားရဲ့အသင်းပေါ်ဟောင်းဖြစ်တဲ့ကာလိုထဗက်ကတော့မက်ဆီတယောက်ကက်တလန်ကလပ်ကိုဆုံးခွာပြီးအသင်းပြောင်းရွှေ့သွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။ဘာဆိုနာအသင်းရဲ့ကစားမကယာဒီကုံမှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်လို့ PSG နဲ့မန်ချက်စတာစီးတီးတွေကလိုချင်တယ်။ဒါပေမဲ့ကာလိုထဗက်ကတော့မက်ဆီကိုတခြားကလပ်အသင်းတစ်သင်းရဲ့အင်ကြီးဝင်ပြီးတော့တွေ့ရဖို့ကကျွန်တော်အနေနဲ့မဖြစ်နိုင်ဘူးလို့ထင်တယ်။ဒါမက်ဆီဟာအသင်းမှာပဲဆက်ရှိသွားပြီးတော့စာချုပ်တိချုပ်ဆိုလိမ့်မယ်လို့ Tevez ကဆိုခဲ့တာပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါ။ဘလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်တခြားပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့ season ကိုဒီမှာပဲဆုံးသက်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။